ပြည်သူတွေအနေနဲ့ဆန္ဒဝရိယစိတ်ဓာတ်ပညာကိုနှလုံးသွင်းပြီးဖွဲ့စည်းပုံအခြေခံဥပဒေပြုရင်ပြောင်းလဲရေးအပေါ်မှာသာစိတ်သဘောထားမြဲမြဲထားကြဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်ကသူ့ပါတီဝင်တွေနဲ့ပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်က2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြည်သူဆန္ဒသဘောထားရယူရေးလူတို့ဟောပြွဲမှာထဲ့သွင်းပြောကြားခဲ့တာပါစန္ဒဝရိယစိတ်ဓာတ်ပညာစန္ဒဆိုတော့ကျမတို့ဟာကျမနဲ့ကျမရဲ့လုံခေါက်ကင်ဘက်တွေဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်နေနဲ့ကျမတို့နဲ့သဘောတူညီတဲ့အခြားနိုင်ငံရေးအဖွဲ့အစည်းများပုဂ္ဂိုလ်များပြည်သူလူထုများရဲ့ဟာဖွဲ့စည်းပုံအခြေခံဥပဒေကိုပြုပြင်ပြောင်းလဲခြင်းနဲ့စန္ဒရှိဖို့ကျမတို့ကြိုးစားနေပါတယ်အဲ့တော့ကျမတို့စန္ဒနဲ့စအောင်စန္ဒရှိမှလည်းဒီအတွက်ကျမတို့ဝရိယနဲ့အပင်ပန်းခံပြီးတော့ကျမတို့လှုပ်သွားမှာဖြစ်ပါတယ်စိတ်ဓာတ်ဆိုတော့စိတ်အာရုံပေါ့ကျမတို့ကဒီစိတ်အာရုံတခြားကိုမရောက်ပါစေနဲ့ခွဲစည်းပုံအခြေခံဥပဒေပြုပြင်ပြုပြင်ပြောင်းလဲရေးပေါ်မှာသာမြဲမြဲကြီးထားကြပါလို့ကျမကနေပြီးတော့မြစ်တာရခံကြပါတယ်ဒီကနေ့အခမ်းအနားကိုတက်ရောက်လာတဲ့ဒေသခံတအူးက2008ခွဲစည်းပုံအခြေခံဥပဒေဟာပြည်သူတွေဆန္ဒမပါဘဲထောက်ခံရေးဆွဲခဲ့တာကြောင့်ပြင်ဆင်ရမယ်ဆိုတာသိတယ်လို့အခုလို့ပြောပါတယ်တော်တို့ကတော့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုဒီပြင်ဆင်မှရမယ်ဆိုတော့ကျွန်တော်သိတယ်ကြ။ဘာလို့လဲဆိုတဲ့အခါကျတော့ဒီလိုသားကိုသူတို့ဖွဲ့စည်းပုံလုပ်ခဲ့တဲ့ဥက္ကဋ္ဌ2008ခုနှစ်ကလည်းပြည်သူတွေဆန္ဒမပါဘဲနဲ့အတင်းအာရမเนาะအတင်းအာရမဆန္ဒခိုင်ဝဲလုပ်တယ်။နာဂိအရေးခင်မှာဖြစ်တော့ဒရိုင်းတပီကိုပူဆွေးနေတဲ့အချိန်မှာသူတို့ကဒါကိုအတင်းအာရမလုပ်လိုက်တဲ့အတွက်ကြောင့်ပြည်သူတွေတော့ဆန္ဒမပါပြည်သူတွေကိုပေါ်လဲသူတို့ဒါမှချပြတာမရှိခဲ့အဲ့ဒါကြောင့်ကျွန်တော်တို့ကဒီရောတာပြင်ဆင်ရမယ်ဆိုတာကိုကျွန်တော်တို့ကအားရသိပြီလားပြည်သူတွေမပါတာအခုကပြည်သူဒေါ်အမေစုကဥဆောင်လိုက်တဲ့အတွက်ကျွန်တော်တို့ကပို့တော့အားရှိသွားတယ်ပို့တော့လည်းဒါပြင်ဆင်ရမယ်ဆိုတာကိုကျွန်တော်တို့အင်အားပြတ်နေနဲ့ကျွန်တော်တို့ဖြစ်သွားတယ်ဆိုတော့သိတယ်နဲ့ပြည်သူသဘောထားရယူပွဲကိုတက်ရောက်လာတဲ့လယ်ဝင်းမျိုးနယ်ကဦးအောင်မောင်ကတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တင့်တဲ့အကြောင်းအခုလိုပြောပြပါတယ်ပြောလေကြီးလေကြီးအုပ်ချုပ်ရေးရဥရိယတင်ငင်လို့တင်ငင်အောင်ပြည်သူတွေပြစ်တာရကဆက်လက်ပြီးရမဲသိန်းဒေသခံတူကလည်းတက်ပြီးတော့လွန်ရမရေးစီးရဥရိယတူနေတယ်ဆိုတော့ကင်းအားမဒီအခမ်းအနားမှာမန်းလေးတိုင်းပဲခူးတိုင်းမကွေးတိုင်းမြို့နယ်တွေကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေနဲ့ပြည်သူတွေ2000နီးပါးတက်ခဲ့ကြတာဖြစ်ပြီးဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုတက်ရောက်သူတွေရဲ့90%ကျော်ကထောက်ခံခဲ့ကြပါတယ်ခင်ဗျာ cool